မျက်နှာလည်းလေးတော့အရန်ကြတယ်။ခေါင်းလည်းတအားကားပြီးတော့မှ okay ညှက်လို့ညှက်ရမှမသိညှက်တော့လည်းစိတ်တိုင်းမချဖြစ်နေတဲ့ညီကိုတွေရှိလားရှိရဆိုရင်အဲ့လိုဖြစ်နေတဲ့ brother တွေကိုလုံးဝကြည့်ကောင်းပြီးတော့တင့်တော်မဲ့ hairstyle 3မျိုးကိုကျွန်တော်ဒီဗီဒီယိုမှာပြောပြပေးမှာဖြစ်လို့ဒီလိုကိုစောင်းနေကြည့်ဖို့လိုပါလိမ့်မယ်။ခဏလေးတော့အရန်ကြပြီးတော့မှမေယိုဂျောလိုင်းအရန်ကားထွက်နေတဲ့သူတွေဆိုရင်တင့်တော်တဲ့ K 3မျိုးတွေကနံပါတ်1 K ကတော့ Korean 2 block ပုံစံပေါ့နော်ပုံမှာပြထားသလိုထားလို့ရတယ်အဲဆိုရင်မေယိုကားတာကိုလည်းမသိတာတော့ပဲနဲ့ပြေလေးဖြစ်တယ်လို့လေးဖြစ်သွားတယ်ပေါ့နော်မျက်နှာနဲ့လည်းတင့်တော်တယ်နောက်နံပါတ်2တစ်မျိုးကတော့ texture crop ပေါ့ texture လေးနဲ့ပေါ့လေးတော့ထားဖို့လိုတယ် possible ပုံထဲမှာပြထားတဲ့ K ဖြစ်တယ်အပေဆုံးတစ်မျိုးနဲ့ရမ်းပိုက်တဲ့ K ကတော့ side back ပေါ့လုံးဝအသင့်တော်ဆုံးပဲ၄တော့ကြားတဲ့သူတွေနဲ့ကြည့်လို့လည်းကောင်းတယ်ကိုကတည်းတက်လေးဖြစ်အောင်ဆိုရင်တော့ hair product လေးပြီးဖြီးထားပါအဲ့ဆိုရင်ရမ်း smart ကြပြီးတော့မှမေယိုကားတာတွေကိုလည်းသိတာပဲနဲ့မှဘာသာတော့နဲ့တင့်တော်ပြီးကြည့်ကောင်းပါလိမ့်မယ်ဒီလောက်ဆိုရင်ကြိုးရှိလိမ့်မယ်လို့ထင်ပါတယ်အခြားသိချင်တာလေးတွေကိုလည်းကွန်မန့်ဝင်ရောက်မေးသွားလို့ရပါတယ်ကျွန်တော်ကောက်လေးကို follow ခဲ့ဖို့မမေ့နဲ့နော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်